ထန်တက်သမားဒါမသွေးတော့ကိုယ်နေတဲ့ကော်ပီခွက်တွေစီးလာတယ်မငတ်ကပဲကဲဟဲ့မင်းဘာပြောမလဲလူတယောက်ကိုအာကိုပြီးအရှိန်ဝါနဲ့ငှလာရရင်ငါဘယ်နာမလဲငါကကဗျာဆရာကဗျာဆရာဆိုတာကိုတားကိုသွေးတယ်ကိုတေးကိုဆိုတယ်အရက်ကလေးမဖြစ်စလောက်တော့မှောက်အောင်ရိုက်မယ်ဆိုတဲ့ခြားတိတ်သူမင်းတို့ကိုငါမကြောက်ဘူးကဗျာဆရာဆိုတာဓာလန်လန်နဲ့စက်တနက်ကိုမကြောက်လို့ခစ်တလျှောက်လုံးကဗျာဆရာတွေတော်လန်ရင်းတည်ခဲ့ကြတယ်ကဗျာဆိုတာအမှန်တရားငွေထောင်းထောင်းထားတယ်တမိုင်းပဲတမိုင်းဟာလူတွေကိုအာမနာနဲ့ရိုက်စစ်တဲ့အစင်လားအင်တာဗျူးပဲဗမာပြည်ကအရှင်ဖရာတို့တပည့်တော်ဟာညံနေသူပါလက်ရက်ကုံကမောင်ဖုံးဟာအတိတ်ဘဝကသူတပားကိုတတ်ခဲလို့အခုတေရတယ်လို့တပည့်တော်မတွေးနိုင်ပါဖရာဒါနကုသိုလ်ပြုကြထူထူအလိုရဟတ်ရင်ကြီးတွေတပည့်တော်တာရုမခေါ်နိုင်ပါဖရာကျမ်းဂန်မှာစာတင်ကြားခြင်းဟာအပြစ်မှမဟုတ်ပဲအရှင်ဖရာတို့တပည့်တော်တို့တတဝါအားလုံးကိုးကွယ်ရာဖရာတော်ဝေတန်တရားဟာပြည်သူကမကြိုက်တဲ့အခါအကောက်တထောင်ဆောင်တဲ့ဝင်ကပါတောင်ရှောင်ပြေးသွားကြရဘူးလေဒီမိုကရေစီအမြင်နဲ့ဗုဒ္ဓဝါဒအနှစ်သာရပါဖရာတပည့်တော်တာရုခေါ်ပါတယ်မိုးတက်တိမ်ကလေးလိုအချစ်ရေမင်းကခုံမှာငါတို့ခစ်ကြီးမှာမျောလွင့်တာဟာတဘာဝပဲမာယာဒေဝီအမှုပြုတဲ့အမျိုးသမီးအပေါင်းကိုငါရှင်ခိုးတယ်အချောင်းကိုတိသူတက်သူသားများကိုသူတို့မွေးဖွားခဲ့လေအမေရဲ့အမေတို့လိုပဲသားတို့ဟာကန့်စိုးရှာလေဒီအချိန်မှာဖြစ်ချင်တာကိုရှေ့တန်းတင်ရင်မှားတတ်တယ်ငါတို့ဖြစ်ချင်တာမဖြစ်ရရင်ဘာအသုံးကျမှာလဲလူဆိုတာကိုယ့်ကိုယ်ကိုအသုံးကျအောင်လုပ်ရင်လူရဝင်တတ်တယ်အကျင့်သူသည်ဘာမှမမျှော်လင့်ရင်ဖြစ်ပါသည်အဖေနဲ့အမေသည်အဝေးရောက်နေပါသည်ညီလေးကိုသူတို့ဖမ်းခေါ်သွားကြပြီညီမလေးသည်ပညာမတတ်တတ်ဖြစ်ပါသည်ချစ်သူသည်အသက်ကိုငွေနဲ့ကာကွယ်နေရပါသည်ထိုသူသည်အဘယ်အကုသို့အမှုပြုခဲ့လေသနည်းမဆိုင်တဲ့တရားတွေပါကွာငါသိခဲ့ပါပြီဆိုကရေတီးနဲ့အရစ္စတိုတယ်မသိရတခုငါသိခဲ့ပြီမြူကိုဝေတဲ့ရာသီပေါ့အဲ့ဒီအခါမှာခန္ဓာကိုယ်ကတခုခုပြောလာရင်ငါအိမ်ပြန်ကျင်တာငါသိခဲ့ပြီမင်းဝင်တောင်ရိုးအခြေကစိန်ပန်းတွေနေပြီလားအေယာဟိုရီရဲ့ဝစ်ဆန်ပုံညရှင်ရုပ်စုံချောင်းအုတ်ချောင်းဗရမားစီတီလွမ်းစီတီခိုတော်မုတ်တီဝေးခဲ့ပြီကျောင်းတော်ကြီးငါတို့ဝေးပြီကဲတော်မူကြပါဗျာဗမာပြည်ကအနုပညာတွေကိုသူတို့အတိတ်တကြပါတော့မယ်။ဘာညီငါတို့ဖះကလူမကယ်ဘူးကွာ။လွရလက်ချောင်းကိုပဲဟောတယ်။အဲ့ဒါခက်တာပဲ။ငါတို့မှာစင်ရဲသားတွေကိုအားကိုကိုလို့ဘယ်လောက်အားဖြစ်နိုင်ပါလဲ။တပည့်တော်ဟာစိတ်လိုက်ကြိုက်ပါလေ။ကြပြားနဲ့တချင်းကြိုက်ပါလေ။အရက်ကလေးတခါတည်းရန်တောက်တတ်ပါလေမမမေကိုသာချစ်ပါလေဤမှန်ကန်သောတစ္ဆာကြောင့်ဗမာပြည်မှာလူကယ်သောဖရာတဆူအမြန်ပွင့်တော်မူပါဗျာကြာရင်ခတ်ကုန်ပါလိမ့်မယ်လူတွေဟာလေမရှိရင်ဘလောက်အသက်ရှင်နိုင်မလဲကြွတ်တွေဟာမြေကြီးထဲမှာရန်သူကိုဘလောက်ပုန်းနေနိုင်မလဲကြွတ်ဆိုတာကြောင်ကိုကြောက်ရတယ်ခွေးကိုလည်းကြောက်ရတယ်လူကိုလည်းကြောက်ရတယ်တော်မီလောင်တော့
တောချောင်ပေါ်တယ်ငါတို့ကြောက်ရတယ်တစိမ့်တော့ဗျာခမရတို့တံမြာသီးတွေကိုဟိုဘက်ပြစ်လိုက်ကြပါလားကျွန်တော်တို့ဟာလက်ဖက်ရည်တောက်လူသူတွေပါမြောင်လာမှာမရကံမှာအုတ်ဖူမှာငကားဖူမှာအင်ပင်မှာဆိုင်ပြင်မှာဘူးတလင်မှာမင်းဆွေနှစ်မှာကျွန်တော်တို့ဟာလက်ဖက်ရည်ကိုသာတောက်လူသူတွေပါဗမာပြည်သားကဗျာဆရာအောင်ချိန်ကပြောဘူးတယ်ထမင်းစားတိုင်းလူမဖြစ်နိုင်ပါဟုတ်ကဲ့ထမင်းစားတိုင်းလူမဖြစ်နိုင်ပါခင်ဗျာမောင်ရွက်တဲ့တူမီတော်လိုက်စားစင်မြန်မာနိုင်ငံရဲ့မှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြားတယ်ပြည်သူ့ကာကွယ်ရေးတော်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်